စိတ်ကူးရအိမ်လေးလိုချင်တာကားတင်လေးမောင်းချင်တာတင်းလုံကိုအချိန်မြင့်ချင်တာတင်းလုံငန်းကိုတိုးချက်ချင်တာဒါမှမဟုတ်ရင်းနှီးမြှုပ်နှံမှုဝေအများကြီးလိုနေတာအတိုးနှုံးနေပူပူရဖို့အငွေကိုသုံးစားတီတိုးသွားချင်တာငွေကိုစီမံဖို့အကောင်းဆုံးနည်းလမ်းကိုလိုချင်တာအလွယ်တကူချင်းငွေရှောက်ချင်တာချင်းငွေရှောက်ပြီးအလွယ်တကူငွေသွင်းချင်တာတိုးတက်အောင်မြင်ဖို့အပြည့်နဲ့ဝန်ဆောင်မှုများကိုယူဆောင်လာမယ် For you to be happy Yoma Bank The Responsible Bank